2018ခုနှစ်ရန်ကုန်ဒေသတရုတ်စာပေပန်းကူတရာနောက်ဆုံးဆင့်ပြိုင်ပွဲကိုဇွန်လ3ရက်နေ့နေ့လယ်ပိုင်းကရန်ကုန်မြို့မင်းရဲ့ကျော်စွာလမ်းရှိတရုတ်ယဉ်ကျေးမှုစင်တာမှာကျင်းပပြုလုပ်ခဲ့ပြီးမြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်ရုံယဉ်ကျေးမှုတံမှုထင်ဆန်းခြင်းတရုတ်နိုင်ငံတန်ရုံတရုတ်စာတာဝန်ရှိသူများတရုတ်စာပေတင်းနှံကြောင့်မှာကိုယ်စားလှယ်များအကဲကအမှတ်ပေးတဲ့များနဲ
အထက်တန်းကျောင်းအဆင့်လက်ရွေးစင်6ဦးအတိအသင့်ရှင်းပြင်ခဲ့ကြပါတယ်။ပြိုင်ပွဲမှာကျောင်းသားကျောင်းသူတို့ကသူတို့ရဲ့တရုတ်ဘာသာစကားကျွမ်းကျင်မှုစွမ်းရည်တရုတ်ရိုရာအမှုပညာစွမ်းရည်တို့ကိုထုတ်ဖော်ပြသခဲ့ကြရာတက္ကသိုလ်အဆင့်ပြိုင်ပွဲရဲ့ပထမဆုကိုမောင်အောင်ကျော်စိုးတောင်းရှင်ဖူးက၎င်းအထက်တန်းကျောင်းအဆင့်ပြိုင်ပွဲရဲ့ပထမဆုကိုတော့မောင်ဝင်းမျိုးထက်ရန်ကျန်းကျန်းက၎င်းအသီးသီးဆုခူခဲ့ပါတယ်တရုတ်စာပေပေါင်ကူတရပြိုင်ပွဲဟာနိုင်ငံသီးသီးရှိလူငယ်လူရွယ်ကျောင်းသားကျောင်းသူများတရုတ်စာသင်ယူလို့စိတ်ပွားများလာအောင်ကမ္ဘာကတရုတ်ဘာသာစကားနဲ့တရုတ်ယဉ်ကျေးမှုကိုပုံမသိရှိနားလည်လာစေဖို့ရည်ရွယ်ပြီးတရုတ်နိုင်ငံ Confucius Institute ရုံးချုပ်ဟန်ပန်ကကြီးမှုကျင်းပတဲ့နိုင်ငံတကာတရုတ်စာပေကျင်းပမှုပြိုင်ပွဲတစ်ခုဖြစ်ပါတယ်မြန်မာနိုင်ငံရန်ကုန်ဒေသတရုတ်စာပေပေါင်ကူတရားပြိုင်ပွဲကိုတော့2010ခုနှစ်ကစတင်ပြီးနှစ်စဉ်ကျင်းပခဲ့တာဖြစ်ပြီးအခုလိုကျင်းပခြင်းဟာတရုတ်မြန်မာနှစ်နိုင်ငံပူးပေါင်းဖလှယ်ရေးအတွက်ထူးချွန်တဲ့လူတော်လူကောင်းများပြိုးထောင်ပေးနိုင်တယ်လို့နှစ်နိုင်ငံချစ်ကြည်ရေးကိုလည်းတိုးမြင့်စေနိုင်ကြောင်းသိရှိရပါတယ်ရှင်။